အခုသူ့အကြောင်းအစီအစဉ်ကိုတင်ဆက်ပေးပါမယ်။ဒီတစ်ခါတော့မြန်မာနိုင်ငံမှာအနုပညာနယ်ပယ်ပို့ပြီးတော့ကျယ်ပြန့်လာဖို့ကြိုးပမ်းနေသူတဦးနဲ့မိတ်ဆက်ပေးကြပါရစေ။ပန်ဆိုရန်ဂယ်လရီတီထောင်သူဦးအောင်စိုးမင်းကပကြီးပြခန်းလဲဖွင့်ထားပြီးတော့ရိုးရာဒလိပွဲတော်တွေလည်းနိုင်ငံအနှံ့လိုက်ပြီးတော့ကျင်းပသူဖြစ်ပါရစေ။သူကပြည်ရင်းကပကြီးဆရာတွေပို့ပြီးတော့ဖန်တီးနိုင်စွာမြင်လာဖို့အကူအညီပေးချင်သူလည်းဖြစ်ပါရစေ။ကိုကောင်းဆိုင်ဟင်းကရိုက်ကူးတင်ဆက်ထားပါရစေရှင်။အနုပညာရေးဆိုတဲ့အဆင့်ကိုတိမှအတုပညာတွေကိုကျော်လို့ရတယ်။တကယ်လို့ဒီကိုတိုင်းပြည်ကရှေ့ကိုတကယ်ဆက်သွားမယ်နိုင်ငံကလည်းမှာအဆင့်ရှိတဲ့တိုင်းပြည်တစ်ခုနဲ့သွားမယ်ဆိုရင်ခုနပြောလို့ပေါ့အနုပညာခေတ်တစ်ခုကိုဖန်တီးရမယ်။ဒီအနုပညာခေတ်တစ်ခုကိုဖန်တီးဖို့ရအတွက်ကျွန်တော်တို့ကပို့ပြီးတော့လုပ်တယ်။အမှကျွန်တော်တို့ဆိုရင်စကြတဲ့ကျွန်တော်တို့ဆေးကူးတော့ကိုစီကအနုပညာကိုနိုင်ငံမှာသွားပြအခုဒီရှေ့တောင်အာရှမှာစင်ကာပူကလည်းအရှိတောင်အာရှရဲ့ art center တခုဖြစ်အောင်ကြိုးစားတယ်။ထိုင်းရန်လည်းအနုပညာ art center တခုဖြစ်အောင်ကြိုးစားမယ်။ဟောင်ကောင်လည်းကြိုးစားမယ်။အဲ့လိုပဲကျွန်တော်တို့ရန်ကုန်ကလည်းအနုပညာနဲ့ပတ်သက်တဲ့ art center တခုဖြစ်အောင်ကြိုးစားရမယ်။တော်များများကပကြီကားကိုဒီနိုင်ငံသားကိုရောက်ဖို့ပဲစဉ်းစားတယ်။အခုစဉ်းစားတာကဒီကိုနိုင်ငံလူတွေကိုနှိုက်ကလည်းဟိုပြန်ပြီးတော့ဒီပကြီကားကိုစုနိုင်ရမယ်စောင့်နိုင်ရမယ်။ဆိုတော့ပကြီကားနဲ့ပကြီအနုပညာနဲ့ဟိုတာမန်ဒီကိုနိုင်ပြောလူတွေပေါ့နော်။သူတို့ရဲ့ဟွာကတစ်ထပ်တည်းရှိရမယ်။အဲ့လိုတစ်ထပ်တည်းရှိဖို့ပို့ပြီးတော့အရေးကြီးတယ်လို့လည်းယူဆတယ်။အဲ့တော့ဟိုကိုပကြီဟိုပကြီကားတွေကိုပကြီဆရာတွေအနုပညာသမားတွေကိုနိုင်ငံတော်ရောက်စေခြင်းနဲ့ကိုရဲ့ဒေတာအတွင်းထဲမှာအာမပေးဘူးဆိုလို့ရှိရင်ဘယ်လိုလုပ်ပြီးတော့မှဒီလူတွေကနိုင်ငံကားနေပြီးအတိမပြုတ်မယ်လို့မျိုးဆောင်အဲ့တော့ခုနပြောလို့ပေါ့ art for our အချိန်ကြီးကစပြီးတော့ motor လုပ်တယ် art of like a art of our time the space for our artists ပေါ့ဆိုတော့ခုနပြောလို့ကိုရဲ့ခေတ်ရဲ့အနုပညာကိုတင်ပြတဲ့နေရာလေးဖြစ်မယ်ဒါကကျွန်တော်တို့က contemporary art ခေါ်တာပေါ့ contemporary art ဖြစ်မယ်နောက်တစ်ခုကကျတော့ဒီကိုရဲ့ဒီအနုပညာရှင်တွေစုံစည်းတဲ့နေရာပေါ့ဒီနေရာတစ်ခုဖန်တီးတဲ့အနေနဲ့ဒါပန်းစံပကြီးပြကန်းကိုစပြီးတော့လုပ်တယ်ပကြီးပြကန်းတစ်ခုအနေနဲ့ပကြီးကားလေးတွေကိုပဲပြမယ်လို့ဟိုရည်ရွယ်ချက်ထားခဲ့တာတက်တက်တော့လည်းမဟုတ်ဘူးဆိုအဲ့မှာခုနပြောလို့ပကြီးပြကန်းတစ်ခုလည်းမဟုတ်ဘဲနဲ့ကျွန်တော်တို့ဘာတစ်ခုရှင်ဆိုတော့မြန်မာနိုင်ငံမှာဒီဟိုပုံရိပ်သမိုင်းခေါ်တာပေါ့နော် visual history visual history ကိုတကယ်တကူတကလုပ်တဲ့လူမရှိခဲ့ဘူးမရှိတော့ဒီဟာတွေလည်းစပြီးတော့စုဆောင်မယ်နောက်ပြီးတော့ဒီဟာတွေကိုရေးမဲ့ချွတ်မဲ့သုတေသနလုပ်မဲ့သူတွေလည်းကုညီနိုင်အောင်ကုညီမယ်ဆိုတဲ့စိတ်ကူးနဲ့ဒီအဓိကပါလဲဆိုတော့ခုနပြောတဲ့ဒီဟိုမြန်မာနိုင်ငံမှာထွက်ခဲ့တဲ့ဒါရုပ်ရှင်ပိုစတာတွေနောက်ကြော်ညာတွေမဂ္ဂဇင်းတွေမဂ္ဂဇင်းကာဗာတွေတပ်ပုံတွေလက်ရာတွေအဲ့ဒါကြီးအားလုံး illustration တွေပေါ့အဲ့ဒါကြီးအားလုံးကိုလည်းစုဆောင်းတဲ့ဟာကိုလည်းတက်ပြီးတော့ archive တစ်ခုအနေနဲ့တက်တက်လုပ်တယ်ပေါ့ဆိုတော့ဟိုပန်းစံ gallery တစ်ခုအနေနဲ့လုပ်ခဲ့တာကတော့ project တော်တော်များများတော့တပြိုင်တည်းထဲမှာပါတယ်အဲ့ဒီအချိန်မှာပဲနိုင်ငံကနဲ့ဆက်ဆက်ပြီးတော့မြန်မာစာကိုနိုင်ငံကနေပြီးတော့တိမပြုဆိုလှူရှားမှုတွေဆက်လုပ်တဲ့အနေနဲ့မြန်မာစာညင့်တင်ရေးဆွေးနွေးပွဲတွေလည်းဒီမှာလုပ်ခဲ့တယ်ဒါ2008ဝင်ကျင်လောက်ကစပြီးလုပ်တော့ဒီမြို့တစ်မြို့ရွာတစ်ရွာလူဖွဲ့စည်းတစ်ခုမှရှိနေလူတွေကကိုယ့်မြို့ဖြတ်တန်းလာပုံမတူတဲ့ generation တွေနဲ့အတူတူကြည့်ပြီးလေ့လာတဲ့အခါမှာတမိုင်းကို sharing လုပ်တယ်ပေါ့တမိုင်းကို sharing လုပ်တယ်ဆိုတော့ဘာဖြစ်အောင်ဆိုလူမှုမတညာပွဲတော့လုပ်တယ်နောက်တစ်ခါဒါတနခါပွဲတော့လုပ်တယ်နောက်တစ်ခါကျွန်တော်တို့ကအခ္ခရာပွဲတော့ဆိုတာတစ်ခုလုပ်တယ်နောက်မြန်မာထုတ်ကုန်ပစ္စည်းတွေကိုနည်းနည်းလေးမိတ်ဆက်ပေးအောင်ဆိုရွေချက်တစ်ခုနဲ့တခါမြန်မာလက်ဆောင်ပွဲတော့ဆိုတာတစ်ခုလုပ်တယ်ဆိုတော့အဲ့ဒီလေးပွဲကိုကျွန်တော်အချိန်နဲ့တွေ့တော့ခုနှစ်ချိန်တက်တက်လုပ်ခဲ့တာပေါ့ဆိုတော့ဒါပြီးခဲ့တဲ့2018မှာစပြီးတော့လုပ်ခဲ့တာပေါ့အထူးသဖြင့်တော့အများဆုံးဒီစိတ်ဝင်စားပြီးတော့လုပ်တာတော့ဒါတနခါပွဲတော့ပေါ့တနခါပွဲတော့ကတော့နည်းနည်းလူလဲများတယ်စိတ်ဝင်စားမှုလဲများတယ်နောက်ဒီတနခါလိမ့်ပြန်ခွဲတွေပါလေလုတ်တယ်ဆိုတော့ဒါကတော့စုစုပေါင်းဒီမကွေးမှာလုတ်တော့လေတော်တော်လေးကျေပြင်းပြန်ရှိတယ်မီဒီယာတွေလည်းတော်တော်များကျေပြင်းပါတယ်ပထမဆုံးစလုတ်တာတော့2018ဒီ January မှာစပြီးတော့လုတ်တာပေါ့ဟိုက28နေ့တက်တော့28ရက်တလဒီ January လမှာစပြီးတော့တနခါပွဲတော့ဆိုတော့စပြီးလုတ်ခဲ့တာဒါတွေအားလုံးကဟိုတစ်ဖက်ကပြောရရင်အနုပညာရဲ့ခုလူဖွဲ့စည်းရဲ့နောက်ရှင်သန်နေတဲ့ဒီလူဖွဲ့စည်းတခုဖြစ်လာအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဒါကိုဆက်ပြီးလုတ်တဲ့သဘောပေါ့မြန်မာနိုင်ငံမှာရှိတဲ့အဲကရေးစည်းတဲ့အဖွဲ့ဝင်ဖြစ်တဲ့တို့ကိုမင်းဝေအောင်တို့ဘာလို့အုပ်စုကနေပြီးတော့မှ NIDL လို့ခေါ်တာပေါ့နော် International Watercolor Society ပေါ့သူတို့အဖွဲ့ကနေပြီးတော့မှဒီနှစ်ထဲမှာခုနပြောတဲ့ February 1ရက်နေ့မှာဒီနိုင်ငံ32နိုင်ငံပေါ့သူတို့နိုင်ငံအလုံးလာပြီးတော့မှဒီပုပ္ပါကျွန်တော်တို့ဇေဘောက်မှာရှိတဲ့ပုပ္ပါတောင်ကြီးပေါ့နော်ဇေဘောက်မှာရှိတဲ့အနုပညာရွာပေါ့ပုပ္ပါ Art Village ပေါ့အဲ့ဒီမှာလာပြီးတော့စုဆောင်ပြီးတော့ပကြီးဆွဲကြတဲ့လှုပ်ရှားမှုလေးတခုတော့လုပ်ဖြစ်ပါလား
di pandangan kita ini ni jenama di ka bahu wabilai so nyaman dengan masih anu biar nama dia creativity bukan fandi naimu aw bukan ye fandi naimu niari fandi biu ye nak di hari jenama nyama niau we jenama oh naya negara ni buat labi lo anu biar niari pilih lah guna biar buat guna ad city pilih lah me advertise pilih lah me tamu pilih lah logik ye jenama good time ye tu jari we di tadi piada guna jam lo chen mampu so jenama aku guna di globalisation sepiasa ni aloma Kau tanya ini ramai mahu bawa tu ada, mai dia di lupa juga bawa tu lagi malu, jangan cemas.